လုံးမကြောက်ပါနဲ့အားပြောမယ် အိမ်မက်လာ အေးငါပြောမယ်ထမင်းရအစိ အိမ်မက်လာလို့ အေးထမင်းရအစိအိမ်ညာခလေးလေးပါလား မေးရ အေးအခလေးရဒီဘက်ကလိုက်လို့ဒီဘက်ကလိုက်တာငါအဲ့ဒါနဲ့ဟောဘောကွာအိမ်မက်ထမကျူဒီဘက်ကိုရှူဘာခလေးလိုက်ကြမယ်